ရှမ်းပြည်နယ်မြောက်ပိုင်းနံမတူမြို့နယ်အတွင်းမှာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ချင်းချင်းတိုက်ပွဲဖြစ်ပွားခဲ့လို့ဂျေးရွာ၄ရွာကဒေသခံ250ကျော်ဟာယာယီတိုက်ပွဲရှောင်နေရပါတယ်။ဒီဇင်ဘာလ9ရက်ကနံမတူမြို့နယ်နာကျဲဂျေးရွာအနီးမှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA နဲ့တန်းအမျိုးသားလွတ်မြောက်ရေးတပ် TNNA တို့တိုက်ပွဲဖြစ်ပွားခဲ့လို့ဘေးလွတ်ရာကိုတိမ်းရှောင်လာရတဲ့အကြောင်းတိုက်ပွဲရှောင်ဒေသခံတွေကပြောပါတယ်။လူညာကိုစစ်ဖြစ်လို့ရောက်လာတယ်ရှင်။ဘယ်နေ့ဖြစ်တာလဲ။ကိုရနေ့12လ2020ဘယ်ဘွဲတွေဖြစ်တာလဲသိရလား။ဟော RC နဲ့ DNA ရှင်။ဟောတိုက်ပွဲဖြစ်တာရွာနဲ့ဘလောက်လောက်နီးလဲအဲ့ဒီအချိန်မှာဘလို့အတန်နေစကြရလဲ။ဟောမိုင်းအကြည့်တွေအတန်စကြရတယ်ရှင်။ရွာအနည်းရတမိုင်းတော့ပဲရှိတယ်။တမိုင်းတော့မရှိဘူး။ဒီကိတန်ရရတာမျိုးရှိလားရတူရတာတော့မရှိဘူးရှင်ပြိဿံနေပါတယ်ရောပြိဿံနေတော့မတီးလို့ရှင်ဟိုပြစ်တန်နေအတန်တိတ်ပြီးမှကျမတို့တီးကိုရောက်လာပြီဘာဘာထိခိုက်တာလဲဆိုရွာကတစ်ခါမှပြန်ရသေးဘူးရှင်တိုက်ပွဲကြောင့်ပြည်သူလူထုထိခိုက်မှုမရှိပေမဲ့ရွာနဲ့အနီးဆုံးအထိလက်နက်ကြီးတွေကျလာတယ်လို့ဒေသခံတွေကရှင်းပြပါတယ်အိုဟောပိုင်ပန်းတုပ်เสียงกองเสียงหมักโมยจําเฮาน่ะอะละแห่เฮาก็กูให้ไปเฮาอันเดียกินช่องนะบ่มาคือนัดบ่มึงมายบงโดเสนาตาเนบาดิจ้ายะโลจောက်โลสู่เปียที่กูเปียละนะบ่เนาะยัวมาที่ไข่ตาริโอสิล่ะลูกยัวมาละมาที่ไข่ชิมายเนาะยัวแท้มาวินเนี่ยชิยัวเยปะวินจินมาบ่เนาะณะลงวินလူတွေတိုက်ပွဲဖြစ်နေတဲ့အပေါ်မှာဘာတွေပြောချင်လဲ။ဆင်မတော့ပြောချင်တာတော့ဘောဆာဟိုစစ်တိုက်ပွဲမဖြစ်စေချင်အောင်လို့ဘောနော်ပြီးတော့ဘောဆာအေးစစ်စစ်ဘောနော်ဟိုလွလွလပ်လပ်နေချင်တယ်ဘောနော်ဆင်မတော့လောက်အလောက်အကိုင်းစီပွားရေးဖြစ်ချင်တာကိုဘာလဲဘောဆာစီပွားရေးဖြစ်ချင်တာဘောနော်စီပွားရေးလုပ်ချင်တယ်စစ်တိုက်ပွဲတွေဘာလဲမဆောင်ချင်တော့ဘောနော်ဒီမှာ SS နေချင်တာဘောနော်စစ်တပ်ပွဲရှောင်နေဆိုတော့အစင်လည်းမပြေဘူးလေနော်။ဒါကြောင့်မို့ကျွန်မတို့ဒီမျိုးတောင်းချင်တာဘောနော်။ဒီချိန်ကကောက်ပဲသီးနှံတွေရိတ်သိမ်းချိန်ရောက်နေလို့ရိတ်သိမ်းလက်ဆသီးနှံတွေမသိမ်းဆဲရသေးပဲထွက်ပြေးလာရတာကြောင့်တိုက်ပွဲတွေမဖြစ်စေချင်ဘူးလို့တောင်းဆိုကြပါတယ်။ကျွန်တော်စိတ်ထဲကတော့နောက်ထပ်အချိန်နောက်ထပ်အချိန်မျိုးကဆိုဘယ်ဖြစ်ဖြစ်မဖြစ်စေချင်ဘူးပေါ့။ဒါကမှမဖြစ်စေချင်ဘူးပေါ့ဒီလိုမျိုးထွက်ပြေးရဆိုဒုက္ခရောက်တာပေါ့။ကလေးငယ်တွေအဖို့ဖွားတယ်ဆိုဒုက္ခရောက်တာပေါ့အဲ့မျိုးဆုံးဖြစ်စေချင်ဘူးပေါ့တိတ်ဆောင်လာသူတွေကိုမန်ဆန်ကျေးရွာဖုံးတော်ကြီးကျောင်းရွှေစကားဝါးမြေမန်ဆန်မြောက်ကျောင်းမှာခိတ္တခိုလုံစေပြီးမန်ဆန်ကျေးရွာရဲ့တာဝန်ရှိသူတွေနဲ့ INGO အဖွဲ့အစည်းတွေကကူညီဆောင်ရွက်ပေးနေကြပါတယ်ဟုတ်တယ်မနေ့ကကျွန်တော်တို့ဟိုပါပေါ့မနေ့ခုနှစ်လောက်ကမနေ့စပြီးတော့မှကျွန်တော်တို့ဟိုပါပေါ့ကျွန်တော်နတ်မီချောင်းဟိုဘက်တချမ်းကနေမှဒီဘက်ကိုဟိုကလက်နဲ့ကင်တပ်ဖွဲ့ရနေပြီးတော့ဒီဘက်ကိုကူးလာပြီးတော့မှအဲ့မှာရွာထဲမှာဒီနတ်ကျဲရွာထဲမှာပေါ့ဟိတိုက်ပွဲဖြစ်တာအဲ့ဒါမနေ့ဆယ်နာရီလောက်ထိတပ်ဖွဲ့ဖြစ်တယ်ပေါ့ဆယ်နာရီနောက်ပိုင်းမှကျတော့အတန်အားတဖြည်းဖြည်းဆဲသွားတယ်ပေါ့လေအဲ့လိုတစ်ဖက်ကနေဆုတ်ပြီးသွားတဲ့သဘောမျိုးဖဲ့ဖွဲ့နေဘယ်ဖွဲ့နေဖြစ်တယ်လို့ကြားရလဲရှင်ပြောတဲ့အကြတာကတော့ဟိုပါပေါ့ TNL လင်းနဲ့ RCSS နဲ့ပေါ့ဟိုတီအန်အေရဟိုဘက်ကနေဒီဘက်ချောင်းအကောင်ကူလာတာပေါ့အာစီရတော့ဒီဘက်ကနေထိုင်လာတာပေါ့အဲဒါကြောင့်မို့ထိတ်တိုက်တွေ့တဲ့သဘောမျိုးပေါ့2020ထဲမှာကျွန်တော်အခုကြားရဆိုတာဒုတိယအကြိမ်လို့ပြောပေမဲ့အတန်ထွက်တာကတော့ဒါပထမအကြိမ်ပဲဒါပြောဆိုဟိုအရင်လုံခဲ့တဲ့2လ3လလောက်ပါလေဖြစ်တယ်ဒါပေမဲ့သူတို့ကနေမကျော်ဘူးပေါ့ချောင်းမကူဘူးသူတို့အဲကျွန်တော်တို့အခုလက်ရှိလှုပ်ထားတဲ့တရားအစ်ပေါ့အဲတရားအစ်ကမကျော်လာတော့တနတန်နေပါမှမကြောက်ဘူးအခုကြာတာတော့ဒီဘက်ရှောက်ကူလာလို့အဲဒါကြောင့်မို့ထိတွေ့မှုတွေရှိသွားတယ်နမ်တူမြို့နယ်အတွင်းမှာတိုက်ပွဲဖြစ်ရတဲ့အကြောင်းရင်းကိုနှစ်ဖက်တပ်တွေကိုဆက်သွယ်မေးမြန်းတဲ့အခါမှာတော့ RCS ရဲ့ပြောရေးဆိုခွင့်ရှိသူကတိုက်ပွဲဖြစ်တာမှန်ကန်ကြောင်းနဲ့တိုက်ပွဲဖြစ်ရတဲ့အကြောင်းရင်းကိုအခုလိုပြောပြပါဗျာအကြောင်းရင်းကတော့တစ်သက်တည်းပြောကြလာပေါ့နော်ဒါမဲ့ပြောရင်ပြောမယ်ဆိုရင်ဒီအမျိုးတို့ကဲရအတန်ဟိုပြောလာကြတာကတော့အခြေတဲ့ကဟိုက
နေနေကျော်လွန်တယ်နေနေကျော်တယ်ဆိုပြီးတော့အဲ့ဒါကြောင့်မလို့အကျက်သက်ဖွဲ့တယ်အဲ့ဒါမှမရှိနေသေးရှိနေတဲ့ပုံနဲ့ဟဲ့ဒီတိုက်ရတယ်ပေါ့အဲ့လိုပေါ့နော်အကျက်သက်ပဲအနေနဲ့ကျတော့လေအဲ့ဒီနမ်တူမျိုးနဲ့ကွေမှာအကျက်သက်ဖွဲ့ကတော်လာနေတိုင်းလို့ရှာနေတာဒီကောင်တုံးစိတ်ကြော်ပြီးအဲ့ခါကျတော့အဲ့လိုမျိုးနေပြီးကျော်လွန်နေလို့ပြောတော့လေဟိုမဟုတ်မမှန်ဘူးဘောနော်အခုတိုက်ပွဲမှာတက်မတော်ကအာဆီယက်ဖက်ကကူတယ်ဆိုတာမဟုတ်ကြောင်းနဲ့ဒေတာခန်တွေတောင်းဆိုတဲ့အတိုင်းတိုက်ပွဲမဖြစ်စေခြင်းပဲစစ်အင်အားသုံးပြီးဖြည့်ရှင်းတာဟာဘယ်သူမှနိုင်မှာမဟုတ်ဘူးလို့သူကဆက်ပြောပါတယ်။အာရတဲ့အနေနဲ့ပြည်သူတွေတောင်းဆိုခြင်းနဲ့အတိုင်းပဲအခြေအနေလို့မျိုးသဘောထားရှိပါတယ်။အခုခေတ်မြန်မာနိုင်ငံတိုင်းငံလုံးလုံးမှာတပ်ကောကတော့ချင်းချင်းကြီးကိုဥတာပီပီလို့ဆောင်ရွက်နေတဲ့ချိန်မျိုးမှာကျွန်တော်တိုင်းသားတွေချင်းချင်းပို့ပြီးတော့မကိတင်းဝော်လေးတိုက်ခေါ်တယ်အဲခါကျတော့အမှန်ကကျေဆုံးကြနေနိုင်ကြဟိုဆွေးနွေးကြအဲဘယ်လိုဘယ်လိုဘယ်လိုပင်နေတဲ့သူနေတိုင်းသွားကြမလဲဆိုတဲ့အဲကျေဆုံးဆွေးနွေးတဲ့ဒီလိုမျိုးပဲဖြစ်နေကျင်တော့ဘောနော်ဟိုတိအားနဲ့ပဲတုံးပြီးတော့ဟိုတစ်ခက်နဲ့တစ်ခက်ပြတ်ခတ်ကြရင်တော့ဘယ်သူမှလည်းအကျိုးမရှိဘူးဘယ်သူမှလည်းမနိုင်ဘူးပြည်သူစုပဲဟိုခါရောက်မယ်လို့လို့မြင်ပါလေနော်အာပြီးတော့လည်းကြိုးပြောတာကဟိုတတ်မတော်ကနေပြီးတော့အရင်တစ်ခက်ကိုအာရပ်ပြီးပြီးတော့ပါဝင်ပြစ်ကူလေလို့ပြောတာအဲ့ဒါလည်းမဟုတ်မှန်ဘူးနော်ဒီဖြစ်စဉ်တွေအတွက်နှစ်ဖက်စလုံးကိုဆက်သွယ်ခဲ့ပေမဲ့ TNN ဘက်ကတာဝန်ရှိသူတွေကိုတော့ဆက်သွယ်လို့မရသေးပါဘူး။လက်ရှိအခြေအနေကဒီဇင်ဘာ10ရက်ဒီကနေ့မှာတော့တိုက်ပွဲဖြစ်တယ်မကြားရတော့ဘူးလို့ဒေသခံတွေကပြောပါတယ်။တင်းရှောင်လာသူတွေလည်းရက်စက်တိုက်ပြစ်ခတ်တယ်မကြားရရင်အိမ်ပြန်ကြမယ်လို့သိရပါတယ်ရှင်။